လွန်ခဲ့တဲ့နှစ်ပေါင်းများစွာကအစ္စရေးနိုင်ငံရဲ့ဘက်တလီဟင်ဆိုတဲ့မြို့လေးမှာဒါဝိဒ်လို့အမည်ရတဲ့ကောင်လေးတစ်ယောက်ရှိခဲ့ပါတယ်။သူဟာညီကို၈ယောက်ထဲမှာအငယ်ဆုံးလေးဖြစ်ပြီးသူ့ရဲ့တာဝန်ကတော့ဖခင်ဖြစ်သူရဲ့သိုးအုပ်တွေကိုထိန်းကျောင်းရတာဖြစ်ပါတယ်။ဒါဝိဒ်ဟာသိုးကလေးတွေကိုအယမ်းချစ်ပါတယ်။သူဟာနေရောညပါသိုးအုပ်လေးတွေဘေးအန္တရာယ်မဖြစ်အောင်စောင့်ရှောက်ခဲ့တယ်။ဒါပေမဲ့သိုးကျောင်းရတာဟာထင်သလောက်မလွယ်ကူပါဘူး။ညဘက်ဆိုရင်တောတွေကဝက်ဝံကြီးတွေချင်းတဲ့ကြီးတွေဟာတိုးကလေးတွေကိုလာပြီးရန်ပြုတ်တတ်ကြပါတယ်။ဒါပေမဲ့ဒါဝိဒ်ဟာလုံးဝမကြောက်ပါဘူး။သူဟာတတိရှိတဲ့ကောင်လေးတစ်ယောက်ပါတိုးကလေးတွေကိုရန်မူလာတဲ့တားရဲတရိษံတွေကိုသူ့ရဲ့တုတ်ကောက်နဲ့လောက်လွဲကိုတုံးပြီးရဲရဲဝံဝံနှိမ်နှင်းခဲ့ပါတယ်။တိုးကလေးတွေငိမ့်ချမ်းသွားတဲ့အခါဒါဝိဒ်ဟာတစ်ပင်ရိပ်မှာထိုင်ပြီးစောင်းတီးလေးရှိပါတယ်။သူ့ရဲ့စောင်းတန်ကတာယာလွန်းလို့တော်ရင်းကငှက်ကလေးတွေတောင်ငိမ့်သက်ပြီးနားထောင်ကြရပါတယ်။ဒီနေ့မှာတော့ရှက်မွေလာလို့ခေါ်တဲ့ပညာရှိကြီးတဦးဒါဝိဒ်စီရောက်လာပြီးနောက်တစ်ချိန်မှာဒါဝိဒ်ဟာအစ္စရေးနိုင်ငံရဲ့ဘုရင်ဖြစ်လာလိမ့်မယ်လို့ဖျားသခင်ရဲ့ဗျာဒိတ်တော်အတိုင်းပြီးသိပေးခဲ့ပါတယ်။အဲ့ဒီအချိန်မှာပဲအစ္စရေးလူမျိုးတွေနဲ့ဖိလိတ္တိလူမျိုးတွေဟာစစ်ပွဲဖြစ်ပွားဖို့ပြင်ဆင်နေကြပါတယ်။ဖိလိတ္တိစစ်တပ်ထဲမှာဂေါလိယက်လို့ခေါ်တဲ့အရက်အမောင်းအလွန်မြင့်မားပြီးထွားကြိုင်းတဲ့ဘလူးကြီးတစ်ယောက်ရှိနေတယ်။သူဟာဝက်ဝံထက်တန်မာပြီးဘသူ့ကိုမဆိုတပ်ဖြတ်နိုင်သူပါ။ဂေါလိယက်ဟာအစ္စရေးစစ်တပ်ကိုနေတိုင်းစိန်ခေါ်ပြီးလှောင်ပြောင်ခဲ့တယ်။အစ္စရေးစစ်သားတွေဟာကြောက်လန့်ပြီးဘသူမှထွက်မတိုက်ရဲကြဘူး။အဲ့ဒီအချိန်မှာပဲဒါဝိဒ်ဟာစစ်မြေပြင်မှာရှိတဲ့သူ့ရဲ့အကိုတွေစီရိတ်ခါလာပို့ရင်ဒီအခြေအနေကိုမြင်သွားခဲ့ပါတယ်။ဒီဘလူးကြီးကိုကျွန်တော်ထွက်တိုက်ပါမယ်။ချင်းသေးနဲ့ဝက်ဝံတွေလက်ကနေဖျားသခင်ကျွန်တော်ကိုကယ်တင်ခဲ့သလိုအခုလည်းကယ်တင်မှာပါလို့ဒါဝိဒ်ကရဲရဲဝံဝံပြောလိုက်ပါတယ်။ဘုရင်ကြီးကဒါဝိဒ်ကိုဝတ်ဆင်ပေးတဲ့တန်ချက်ကအင်ဂျီဟာဒါဝိဒ်အတွက်အရန်လေးလံနေပါတယ်။ဒါကြောင့်ဒါဝိဒ်ဟာတန်ချက်ကာတွေကိုချွတ်ပစ်လိုက်ပြီးစမ်းချောင်းထဲကကြောက်ခဲချောလေး၅လုံးနဲ့သူ့ရဲ့လောက်လွဲကိုပဲကင်ဆောင်ပြီးထွက်လာခဲ့ပါတယ်။ဘလူးကြီးဂေါလိယက်ကဒါဝိဒ်ကိုမြင်တော့အထင်သေးစွာနဲ့ပြေးဝင်လာပါတယ်။အဲ့ဒီအချိန်မှာဒါဝိဒ်ဟာကြောက်ခဲတစ်လုံးကိုလောက်လွဲထဲထည့်ပြီးအားကုန်လွဲကပြစ်လွတ်လိုက်ပါတယ်။ကြောက်ခဲဟာလေထဲကိုပြန်တန်းသွားပြီးဘလူးကြီးဂေါလိယက်ရဲ့နဖူးတဲ့တဲ့ကိုအရှိန်ဟုန်နဲ့ထိမှန်သွားပါတယ်။ဂေါလိယက်ကြီးဟာမြေကြီးပေါ်ကိုဝုန်းကနဲ့လဲကျသွားပြီးပွဲချင်းပြီးတေဆုံးသွားပါတော့တယ်။အစ္စရေးလူမျိုးတွေအားလုံးပျော်ရွှင်စွာအောင်ပွဲခံကြပါတယ်။ကောင်လေးဒါဝိဒ်ရဲ့တတိနဲ့ယုံကြည်ချက်ဟာကျွန်တော်တို့ဟာဘလောက်ပဲသေးငယ်ပါစေစိန်ခေါ်မှုကြီးတွေကိုရဲရဲဝံဝံရင်ဆိုင်ကျော်ဖြတ်နိုင်တယ်ဆိုတာကိုသက်သေပြလိုက်တာပဲဖြစ်ပါတယ်။ဒီလိုနဲ့ဒီသိုးเจ้าသားလေးဒါဝိဒ်ဟာနောက်တစ်ချိန်မှာတော့အစ္စရေးနိုင်ငံရဲ့သမိုင်းမှာအကြီးမြတ်ဆုံးသောဘုရင်ကြီးတစ်ပါးဖြစ်လာခဲ့ပါတော့တယ်ကွယ်။